ဒီစင်မာလာ6ရက်နေ့ကသူ့ရဲ့မွေးရမြစ်ဖြစ်တဲ့ပခိုးတိုင်းကြောက်တကားမြို့နယ်မှာပြုလုပ်ခဲ့ပါတယ်။ဒီမှာတော့ဒီမှာတော့ဒီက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 တော့
ကိုစော်လင်းထွန်းဟာဘာကတာကျောင်းသားခေါင်းဆောင်တဦးဖြစ်ပြီး2003ခုနှစ်ကဘာကတာပြန်လည်ဖွဲ့စည်းရေးအတွက်ကြေညာချက်ထုတ်ပြန်ခဲ့တဲ့အတွက်အသင်းဖွဲ့ဖွဲ့စည်းခြင်းဆိုင်ရာဥပဒေမတရားအသင်းဥပဒေလူဝင်မှုကြီးကြပ်ရေးအဥပဒေတွေအရထောင်ဒဏ်အနှစ်20ချမှတ်ခြင်းခံခဲ့ရသူဖြစ်ပါတယ်ကိုစော်လင်းထွန်းကတော့ဒီ1980ဒီမိုစီအရေးတော်မှာလည်းဒီအခြေခံကျောင်းသားတာမကဖွဲ့ဝင်တယောက်နဲ့မြို့နယ်မှာလည်းကျတော်ကမြို့နယ်မှာဆောင်ရွက်ခဲ့ပါတယ်ကျောင်းသားခေါင်းဆောင်တယောက်ဖြစ်ပါတယ်97မှာကျတော့သူတို့ဒီလူငယ်လှုပ်ရှားမှုနေနဲ့ဒီဒေါင်ကူက90ပြည့်နှစ်ရွေးကော်ပွဲရလာကိုအကောင့်ထဲပေါ်ခဲ့တဲ့ဒီ SCGB ကိုထောက်ခံတဲ့နေရဲ့ပြည်နှစီယုံလုပ်ငန်းတွေကိုလှုပ်ဆောင်ရင်းနဲ့အဲသူပါဝင်ကျောင်းသားလူငယ်အားလုံးပေါင်း18ရပါဒီပုံမှန်ငါးညနဲ့ဖန်ခံရပေါ်1900နှစ်ကြားခဲ့ပါတယ်1900နှစ်ကြားစင်ပါပဲကျွန်တော်နဲ့သူကအင်းစိန်ထောင်မှာစုံစည်းခဲ့ပါတယ်ကျွန်တော်အင်းစိန်ထောင်ရောက်တဲ့ခါမှာအာသူကပထမဆုံးကပထမအကြိမ်ကာဆောင်ပွဲအားထောင်ကြခဲ့တယ်ဆရာတော်တမတော်တွေကိုသူပဲဒီဝကြီးဝင်းငယ်အစိမ့်ထောင်ထဲမှာပြုစုခဲ့တဲ့လူငယ်တူဖြစ်ပါတယ်ကျောင်းသားကောင်းဆောင်တယောက်နေနဲ့မိလူပဲနိုင်ရေးအကျဉ်းသားဖြစ်ခဲ့ကြတဲ့ဆရာတော်တမတော်တွေကိုသူတအားသဖြင့်ဝကြီးဝင်းငယ်ပြုလုပ်ပါတယ်သူတွေအဲ့ဒီကာလမှာဆိုရင်ကိုစော်လန့်ထွန်းဟာထောင်ဝင်စားအေးရပို့မယ်လို့ရှိပါဘူးထောင်ထဲမှာလည်းသူကပတိထိုးရတယ်အဲလက်ကန်ပေါ်လေးဒီနန်းလုံးချီနေအဲရက်ပေါ်သူအရာတွေကဲသူထောင်ဝစားအတွက်ထောင်ထဲမှာလည်းပဲသူကဖန်တီးရင်းနဲ့အဲ့လိုဖန်တီးရင်းနဲ့ပဲဒါကသူ့အရာမြတ်လောဟာကလည်းငွေလေးနဲ့ဝကြီးဝင်းငယ်သူကဆရာတော်သမတော်ရဲ့ပြည့်စုံခဲ့တဲ့အဲကျောင်းသားကောင်းဆောင်တယောက်ဖြစ်ပါတယ်အင်းစိန်ထောင်တွင်အချင်းကြခံရစဉ်ကျမ်းမာရေးဆိုးရလာတဲ့အတွက်ဆေးစစ်ရာမှအတဲကင်စာယောဂာနဲ့3လမှ6လအထိသာအသက်ရှင်သန်ခွင့်ရရမယ်ဆိုတော့မှအော်တိုဘာလ12ရက်နေ့မှာလူငင်းချမ်းသာခွင့်နဲ့ပြန်လွှတ်ပေးတာခံခဲ့ရသူဖြစ်ပါတယ်။သူကဒီ2003ဘာသာပြန်လည်ဖွဲ့စည်းရေးအတွက်လှုပ်ရှားရင်းနဲ့20ကြာခဲ့ပါတယ်။20ကြာရင်းနဲ့ပြီးခဲ့တဲ့စေတမလာအဲတရက်နေ့မှာရန်ကုန်ပင်းစိန်ထောင်ကနေပြစင်ပင်းစိန်ဆေးရုံသူဒီအဲကင်စာဖြစ်နေပဲပို့ပေါ်ပြောင်းကူတာနေပေါ့ဒီအော်တိုဘာဆယ်နှစ်နေလူငင်းချတာပဲမှာသူကထောင်ကနေပေါ့လူငင်းချတာပဲခစားပေါ့လုံမပြေးခဲ့ပါတယ်ကြာသူကဒီထောင်ဆေးရုံကနေပေါ့အင်းစိန်ဆေးရုံပို့လိုက်ကြရာအင်းစိန်မင်းနဲ့ဆရာဝန်ကြီးရဲ့စစ်စစ်ကြရာသူကအဲကင်စာဝေဒနာထောင်ထဲမှာခစားနေရနောက်ဆုံးဆင်းရောက်3လနဲ့6လတွင်မှာတည်ဆုံးမဲ့ဆိုတာတည်ရပါတယ်။အဲ့လိုတည်ဆုံးမဲ့တည်ပြီးတော့လုံရင်ချတာကွင်လွတ်တက်နေမှာပဲ။သူကနောက်ဆုံးဆေးဆက်မကူတော့ပဲနဲ့သူမွေးရထားနေဒီဘကိုးတိုင်းကျော်တော်ကားမြို့နယ်မှာနေထိုင်နေမိခင်နဲ့သူပဲအဲ့ဒီကိုနေထိုင်ရမွေးဖွားအတီးတာမှာခေါင်းချတော့မယ်လို့ဆုံးဖြတ်ပြီးတော့အဲဆေးမကူတော့ပဲနဲ့လိုက်ပါသွားတာလေပေါ့။ပြီးခဲ့တဲ့လ30ရက်နေ့ကဝင်နေသွားတာ။ဒီနေ့မှဆိုရင်ရက်လည်နေဖြစ်ပါတယ်။ရက်လည်နေကိုကျွန်တော်တို့ကသွားရောက်ပြောအထိမကိုလေးစားသွားပြန်သွားရောက်အားပေးရဲ့အနေနဲ့မိသားစုအားပေးရင်ဒီရပ်ပတ်နဲ့နေကျွန်တော်သွားရောက်ကာရောပြည်ကြာဖြစ်ကိုစော်လင်းထွန်းဟာထောင်ရင်းကနေရရှိခဲ့တဲ့အသေးကင်ဆာယောဂါနဲ့နိုဝင်ဘာလ30ရက်နေ့ကကွယ်လွန်ခဲ့တာဖြစ်ပြီးကွယ်လွန်ချိန်မှာအသက်38နှစ်ရှိပြီဖြစ်ပါတယ်ရှင်